Milan. Karena dia di rumah. ဒီနေ့ကတော့ဟိုလဝရနာနဲ့အဲဘောနော်ဒီအဝယ်စားဖက်ရှင်တွေအတွက်ကိုဟိုကြိုပြီးတော့ရိုက်ကူးရေးပါရှင်။ ပြန်ထားတာအတော့ကြောက်စိမ့်နဲ့စိမ့်နဲ့ပေါ့နော်ပေါင်းဆက်ပြီးတော့ဖန်တီးထားတာပါဒီပုဆုံနဲ့ live ဖတ်အောင် ဆိုပြီးတော့ news start အစင်ပေးလိုက်တာ whip ပြီးတော့မှတည်ရဒီလက်ဝရနာလေးကတံမိုးအဖြစ်ဆိုရင်တော့3900 ကျော်ရှိရလို့ပြောပါတယ်အရက်လန့်သွားရ whip ပြီးကအသက်တောင်ရေးရမရှိရတော်တော်တောင်ဝင်ကြီးရပါတော့တံမိုးနဲ့ညီမျှအင်မတန်မှပဲအလှပါလုံးပါတယ်ဒါဆိုတော့အရန်သဘောကျနှစ်သက်မိပါတယ်ရှင် ဒါကျွန်တော်ဒီဇိုင်းကလုပ်ချင်တာလည်းရှိရပါတော့သူကအဲ့လိုမြမအရင်ကြီးပို့ပေါ့နော်အဲ့အဲ့ဒါကြီးကိုအရန်ပေါ်နေချင်တာပေါ့အဲ့ဒါသူကတော့မောင်းစပြောတော့ရွှေကြီးတို့လုပ်တယ်လို့ပြောပါတယ်နောက်တော့အဲ့ဗကန်ခစ်ကခစ်ကမင်းသမီးပုံစံပေါ့နော်ရှိရဒီကိုငိုက်ဖက်လေးပေါ့နော်အဲ့ဒါဒီအဲ့ဒါလေးနဲ့သူကဘကုတင်မှာပါတယ်ကလုတ်ပြီးတယ် အခုဝတ်ထားတဲ့ပုံစံလေးကတော့ရှေ့ခေတ်မြန်မာဝတ်စုံပေါ့နော်အဲဒီပုံစံစတုံးကအစအလိုရှေ့ခေတ်ပုံစံမျိုးထုတ်ထားပြီးတော့အခုဒါလဝေရန်သားနှင်းစီကနုတ်ပုံစံမျိုးလေးပေါ့နော်အာဒါက Dynasty Go and Jewelry ရပါရွှေရဲ့ဒီဇိုင်းလေးရပါတော့ဒီပလဲလေးနေပေါင်းဆက်ပြီးတော့ဖန်တီးထားတာတော်တော်လေးတွေ့ရခဲ့ပါတယ်အဲဒါဒီ design ကတော့ latest collection မှာ Dynasty ရဲ့အရန်သဘောကျပါတယ် နည်းနည်းအမအနော်အဲဟုတ်ပြီနည်းနည်းအမပဲနော်ခြေစင်းတာပို့စတီလုပ်တဲ့အချိန်မှာလဲစတိုင်လစ်ဖြိုးတီဟာပြောပြပေးရပါတော့နော်ဒီဝတ်စုံနဲ့ဒီလက်ဝတ်ရတနာနဲ့လိုက်ဖက်တဲ့ပို့စတီပဲလုပ်တာပါတော့နည်းနည်းအမဘက်ကိုသွားရဲပေါ့နော်အဲဒီဇိုင်းလေးတွေပဲ item ကိုလုပ်ထားပါတယ်ဟုတ် ໃຈပါတယ်တော်တော်လေးနှစ်စုရင်ခုန်ပေးရဲ့အကားလည်းရှိရဲ့အဲရင်ဘတ်ထဲကဓာရဲ့ပြီးတော့ညရဲ့နောက်ထာဝရအမေရဲ့အဲနောက်ပြီးတာတေးရဲ့ပေါ့နော်အဲ့ကားရဲ့ကတော့အဲ့ကားရဲ့မှာတော့ပေါ့နော်အားလုံးလေးစုအတီးတီးရစေချင်ပါတယ်လို့အရန်လဲໃຈပြီးတော့အရန်လဲအားပေးပါတယ်သူတို့တို့လည်းမျှော်လင့်ပါရင်ခုန်ပေးပါတယ်ရှင်